မင်္ဂလာရှိသောမနက်ခင်းပါလေပဲဟုတ်တဲ့ဖေဖော်ဝါရီလ15ရက်နေ့အတွက်မနက်ခင်းသတင်းများကိုဒိုင်းထုံးနဲ့တင်ဆက်မှုစတင်တော့မှာဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးသားမယ့်ပြည်ရင်းပြည်ပသတင်းတွေမှာဆိုရင်တော့နိုင်ငံတော်အတိုင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကော်တောင်းမြို့ကိုရောက်ရှိနေစဉ်တိုင်းဆိုရကိုရေးယူပေးရန်ဒေသခံပြည်သူများကပိုစတာများထောင်ကဆန္ဒထုတ်ဖော်ခဲ့တယ်ဆိုတဲ့သတင်း။လှိုင်းသာမြို့နယ်အတွင်းမှာလုံခြုံရေးအရအရေးကြီးတဲ့နေရာတွေနဲ့ဒုစရိုက်ဖြစ်ပေါ်နိုင်တဲ့နေရာတွေမှာ CCTV ကင်မရာများထပ်မံတပ်ဆင်မယ်ဆိုတဲ့သတင်း။အကျဉ်းထောင်များမှာအကျဉ်းသားများဝန်ဆက်မှုပမာဏထက်ကျော်လွန်နေရာကြောင့်အကျဉ်းသားခွင့်ရနှင်းနာဆုံးရှုံးမှုမရှိစေရန်အစအဦးတင်များဖတ်မှန်ဆောက်လုပ်ရရှိရလို့ပြည်ထောင်စုဝန်ကြီးပြောကြားတယ်ဆိုတဲ့သတင်း။ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့တိုက်ပွဲများအများဆုံးရပ်ဆိုင်ပြီးရခိုင်ပြည်နယ်အစိုးရမှပြည်ထောင်စုအစိုးရကိုတိုက်တွန်းထားကြောင်းအဆိုကိုပြည်နယ်လွှတ်တော်မှဆွေးနွေးရန်ကန့်ကွက်သူမရှိအတည်ပြုတယ်ဆိုတဲ့သတင်း။လူကုန်ဦးခံရပြီးရင်တော့စောင်းရှောက်ရေးကီယာများမှာထိန်းသိမ်းထားတဲ့မြန်မာနိုင်ငံသား28ဦးကိုထိုင်းတာဝန်ရှိသူများကမြောက်ရီနယ်ဇက်ကိုပြန်ပို့တယ်ဆိုတဲ့သတင်း။ဤရန်အတွက်တရှိုးလုပ်ပေးမှုနဲ့လေတပ်ထောင်လိုင်းရေးအေဂျင့်ဟောင်းတအုပ်ကိုအမေရိကန်တရားရေးဌာနကဆွဲချက်တင်တယ်ဆိုတဲ့သတင်း။သမ္မတ CC ကို2034ခုနှစ်အထိအာဏာရစေနိုင်မဲ့ဥပဒေချမ်းအဆိုများကိုအီဂျစ်ပါလီမန်မှာဆွေးနွေးနေတယ်ဆိုတဲ့သတင်း။အသက်ရေးဖြတ်မှုနဲ့ဆွဲချက်တင်ခံထားရတဲ့ဖိလစ်ပိုင်သတင်းတော့မာရီယာရက်ဆာအမခံရတယ်ဆိုတဲ့သတင်းစင်ကာပူမြို့လယ်ကောင်မှာရှိတဲ့ဟိုတယ်တစ်ခုမှာမီးလောင်မှုကြောင့်လူရာနဲ့ချီဘေးလွတ်ရာကိုပြောင်းရွှေ့ခဲ့ရတယ်ဆိုတဲ့သတင်းအစားရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကော်တောင်းမြို့ကိုရောက်ရှိလာစဉ်တိုင်းဆိုရကိုရေးယူပေးဖို့ဒေသခံပြည်သူများကပိုစတာများထောင်ကဆန္ဒထုတ်ဖော်ခဲ့ကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တင်းလိုက်တိုင်းဒေသကြီးကော်တောင်းမြို့နယ်ကိုဒုတိယခရီးစဉ်ဖြစ်ဖေဖော်ဝါရီလ14ရက်နေ့ကရောက်ရှိလာမှာတော့ဒေသခံပြည်သူတွေဟာတိုင်းဆိုရရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်ပေးဖို့အတွက်ပိုစတာတွေထောင်အားဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်။တနင်္လာနေ့တိုင်းဒေသကြီးခရီးစဉ်ဖြစ်ဘိမ်းမြို့ကိုရောက်ရှိနေတဲ့ဒေါန်ဆန်းစုကြည်ဟာဖေဖော်ဝါရီလ14ရက်နေ့နံနက်ပိုင်းကဘိမ်းမြို့မှာရဟန်းရင်နဲ့ပလဲကျွန်းကိုသွားရောက်ခဲ့ကပလဲမွေးမြူရေလုပ်ငန်းတွေကိုလေ့လာခဲ့ပြီးဝါလေကျွန်းအပန်းဖြေစခန်းကိုလည်းသွားရောက်လေ့လာခဲ့တယ်လို့သိရပါတယ်။ဝါလေကျွန်းမှာစပီးဘုတ်ရေရင်နဲ့စလုံတိုင်းသားတွေနေထိုင်တဲ့မကြုံကလဲကျွရကိုရောက်ရှိလာပြီးစလုံတိုင်းသားတွေနဲ့တွေ့ဆုံကမှာစကားပြောကြားခဲ့ရာစလုံတိုင်းသားတွေဘက်ကလည်းသူတို့ရဲ့လိုအပ်ချက်တွေကိုတင်ပြခဲ့တယ်လို့သိရပါတယ်။အဲဒီနောက်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဟာအမြန်ရေရင်နဲ့ကော်တောင်းမြို့ကိုညနေပိုင်းမှာရောက်ရှိလာရာမြို့ကန်လူလူမှကြိုဆိုခဲ့ပြီးလျှက်စစ်မီတင်နာအောင်ထားတဲ့ဈေးတိုင်းမပေးဘဲဈေးနှုန်းကြီးမြင့်စွာဖြန့်ဖြူးနေတာတွေတင်းလိုက်တိုင်းဝန်ကြီးချုပ်ဒေါက်တာလက်လက်မော်တိုင်း LND ဥက္ကဋ္ဌဦးအောင်စိုးရိုးမှလက်စားထားတဲ့ကိစ္စတွေကိုစစ်စစ်အရေးယူပေးရန်လူလူယုံကြည်မှုကြာစင်းနေတဲ့တိုင်းဆိုရကိုပြုပြင်ပေးရန်ပါတီပေါ်ယုံကြည်မှုရှိအောင်လှုပ်ဆောင်ပေးရန်စာရတွေရေးသားထားတဲ့ပိုစတာတွေကိုထောင်ကဆန္ဒထုတ်ဖော်ပြသခဲ့လို့သိရပါတယ်။ဒေါက်ဆန်းစုကြည်ဟာဖေဖော်ဝါရီလ15ရက်နေ့နံနက်ပိုင်းမှာမြစ်စုတကခမ်းမမှာဒေသခံပြည်သူတွေနဲ့တွေ့ဆုံလို့သိရပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့လှိုင်းသာမြို့နယ်အတွင်းမှာလုံခြုံရေးအရေးကြီးတဲ့နေရာတွေနဲ့လူစရိုက်ဖြစ်ပွားနိုင်တဲ့နေရာတွေမှာ CCTV ကင်မရာများထပ်မံတပ်ဆင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရန်ကုန်တိုင်းဒေသကြီးတွင်မှာရှိတဲ့လှိုင်းသာမြို့နယ်အတွင်းမှာလုံခြုံရေးအရေးကြီးတဲ့နေရာတွေနဲ့လူစရိုက်ဖြစ်ပွားနိုင်တဲ့နေရာအချို့မှာ CCTV ကင်မရာတွေထပ်မံတပ်ဆင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးလုံခြုံရေးနယ်စပ်ရေးအဝန်ကြီးဗိုလ်မှူးကြီးအောင်စိုးမိုးကဖေဖော်ဝါရီလ14ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာပြောပါတယ်လိုင်းတာယာမြို့နယ်အတွင်းတရားဥပဒေစိုးမိုးရေးကိုအထောက်အကူပြုစေဖို့လမ်းဆောင်လမ်းခွာတွေနဲ့ဒုစရိုက်ကျူးလွန်တတ်တဲ့နေရာတွေမှာ CCTV ကင်မရာတွေတပ်ဆင်ပြီးစောင့်ကြည့်ဖို့ရန်ကုန်တိုင်းအစိုးရအနေနဲ့စီစဉ်ဆောင်ရွက်ပေးနိုင်ခြင်းရှိမရှိကိုလိုင်းတာယာမြို့နယ်မဲဆန္ဒနယ်အမှတ်1မှလွှတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ခေါ်ဦးဝင်းမောင်ရဲ့မေးမြန်းမှုကိုဖြေကြားရမှာဗိုလ်မှူးကြီးအောင်စိုးမိုးကပြောကြားခဲ့တာဖြစ်ပါတယ်ဗိုလ်မှူးကြီးအောင်စိုးမိုးက2018ခုနှစ်အတွင်းကလိုင်းတာယာမြို့နယ်အတွင်းရှိလုံခြုံရေးအရေးကြီးတဲ့နေရာတွေနဲ့ဒုစရိုက်ဖြစ်ပေါ်နိုင်တဲ့နေရာတွေမှာ CCTV ကင်မရာတွေတပ်ဆင်ကရက်စခန်းမှာအထိုင်ဆက်နဲ့စောင့်ကြည့်ကမှုခင်းကြဆင်းရေးဆောင်ရွက်နေသလိုမြို့နယ်အတွင်းရှိရက်ကွက်ကျေးရွာတွေမှာလည်းမှုခင်းပညာပေးဟောပြောမှုတွေဆွေးနွေးမှုတွေကိုဆောင်ရွက်နေတယ်လို့ပြောပါရယ်။ဒါအပြင်စီမံချက်ချမှတ်ကလှည့်ကင်းလှည့်တာကြော်စောသတင်းရှိသူတွေမူးယစ်ဆေးဝါးရောင်းဝယ်ဖောက်ကားသူတွေကိုဖမ်းဆီးနိုင်ရဲ့အတွက်အထူးချမှတ်ဆောင်ရွက်နေတဲ့အပြင်လုံခြုံရေးအရေးကြီးတဲ့နေရာတွေနဲ့ဒုစရိုက်ဖြစ်ပေါ်နိုင်တဲ့နေရာတွေမှာ CCTV ကင်မရာတွေကိုထပ်မံတပ်ဆင်သွားမယ်လို့လည်းဗိုလ်မှူးကြီးအောင်စိုးမိုးကပြောပါရယ်ဒီလိုမျိုးကျွန်တော်တို့ CCTV ကင်မရာတွေကိုတပ်ဆင်ထားရှိတဲ့အပြင်ကျွန်တော်တို့မြို့နယ်ရက်တပ်ဖွဲ့မှုမြို့မရဲစခန်းမှုနေပြည်တော်ရဲစခန်းမှုနဲ့ရဲကင်းမှုတွေကိုရက်ွက်လိုက်အပိုင်နယ်ရင်းတပ်ဖွဲ့များကျွန်တော်ရက်ွက်အုပ်ချုပ်ရေးမှုတွေနဲ့အထောက်အကူပွဲတွေနဲ့ကျွန်တော်တို့ရက်ွက်ပူချင်းစီမှာကြီးဝါလိုက်စက်မှုစုံများလိုက်မှာလူစရိုက်မှုဖြစ်ပွားစေရေးအတွက်ကိုလည်းပူကင်းအသိပညာပေးဖို့ပြောမှုတွေဆွေးနွေးခြင်းတွေကိုဆောင်ရွက်စီရဲရှိပါတယ်ဒါအပြင်ကျွန်တော်တို့ဒီ
ဒီမှာကျနေနေညလက်ခင်ရခင်များဒီတိုင်းရင်စိုင်းကလက်ခင်များနဲ့လေကျွန်တော်စုမှုဆောင်ရတာတွေကြော်စောတရေရှိသူတွေကိုစုလူနိုင်ဘူးရေးစေဝါတောဆွဲရောင်းွယ်ပေါက်ပွားသူတွေကိုလည်းကျွန်တော်တို့တွင်ယူဖန်ဆွေးခြင်းတွေကိုလည်းအလေးထားကြက်မဲ့ဆောင်ရပြီးတော့ဒီတက်လေကျွန်တော်တို့ဘုံဘုံမြင့်ဆောင်ရပါမှာဖြစ်ကြောင်းကျွန်တော်အနေနဲ့ပြပြလိုပါတယ်အဲဒါကြောင့်လို့တော့ဦးတရေရှိနေသွားတယ်နိုင်တာမျိုးန
ကာလမှာ CCTV ကိုထပ်မံတက်စေပေါ်မှာဖြစ်ပါတယ်။ဒီတစ်ဆင့်ကျွန်တော်တို့အနေနဲ့လုံခြုံရေးကိုထူးထူးထားပြီးတော့မှာဆောင်ရွက်ပြီးတော့မှာ CCTV များအောင်လည်းအရေးကြီးတဲ့နေရာတွေဒါလူစီးရမှုပြပွားနိုင်တဲ့နေရာတွေမှာဒီအဓိကအရေးကြီးတဲ့နေရာတွေတက်စေသွားမှာဖြစ်ကြောင်းဖြေကြပါတယ်။ မေကွန်ရှင်ဦးဝင်းမောင်ခေါ်ဦးဦးဝင်းမောင်ကလှိုင်သာယာမြို့နယ်မှာရဲတပ်ဖွဲ့ဝင်အင်အားကိုမြို့နယ်ဖွဲ့စည်းပုံအရေးအတွက်ထက်ကျော်လွန်ထားရှိပေမဲ့လူဦးရေအချို့နဲ့နှိုင်းယှဉ်ပါကတရားဥပဒေစိုးမိုးရေးကိုစိန်ခေါ်မှုတွေရှိနေတဲ့အတွက်မြို့နယ်အတွင်းအဓိကကြားတဲ့လမ်းစုံလမ်းကွာတွေနဲ့ရာဇဝတ်မှုကျွလွန်တတ်တဲ့နေရာတွေမှာ CCTV ကင်မရာတွေတပ်ဆင်ပြီးစောင့်ကြည့်ပါကရာဇဝတ်မှုလျော့နယ်ဖို့အတွက်အထောက်အကူပြုနိုင်တယ်လို့ဆိုပါရယ် ရေဝန်ထမ်းအင်အားကိုမြို့နယ်ပြည်စည်းပုံအရေးအတွက်ထက်ကျော်လွန်ကလိုင်သာမြို့နယ်တွင်ထားရှိတော်လဲလူရဲ့အချိုးနဲ့နိုင်ရှင်တည်းရေဝန်ထမ်းအရေးအတွက်များစွာလိုအပ်နေပါသေးတယ်။ယခုလအတွင်းအစွတ်တော်ရံများတွင်လိုင်သာမြို့နယ်ရေစခန်းတွင်အမှုပေါင်း100ကိုတရက်ကို50-60ခန်းဒါရေစခန်းမှာလာရောက်ပြီးတော့အမှုဖွင့်လိုက်လျက်ရှိနေတာကိုလည်းကျွန်တော်တို့သိရှိရပါတယ်။စိုက်ကင်နဲ့လူရဲ့မှုများဖောက်ထွက်မှု
lansong langkah mianan. Jazwa mumiya culon dete niya mianma CCTV kamera mian desen biyo. Di jazwa mumiya culon mumiya ko sauci ka cenderu titi caca sauyan ni mesuhi. Di jazwa muculon mumiya ha dua paw biyo cenderu amiai cenderu atau kupu ni mana. ยักษ์วันนั้นเสียยักษ์วันนี้เจ้าอาอุสุก็อุสุชีเร่หลังตายามิวเนม่าในทางตัวคุณนั่งเต็งควายแข่งชีบียังคงนั่งที่ตาจิมาหมู่เก็บเพียบบ้ามุมยาร์เร่มิวเนตคูเพียบบาร์เร่สลับบีโร่เจ้าหนุ่มมาเจ้าหน้าวันสามุปมาณัตเจ้าหนุ่มยาจ้าเจ้าหน้ามีอาคุยนิ่งหน้าส่งเสียมุมชีจิบูด้วยอาสาวุติมีอาท่านแม่สาวลูกเลี้ยงชีเอลูปีเดย์ทุกวันยี่เปียจ้าเรศวดติงอุตินเสบเป็นจมาร์เร่ อาจารย์หน่อยมาอาจารย์หน่อยวันเสาร์มุ่งมาหน้าที่จอร์นี่อาจารย์อาจารย์หน้าคุยนี่หน้าส่งเสียมุ่งมาชี้จีบด้วยไอ้สาวเด็ดนี่หน้าที่ไอ้สาวนี่อาจารย์น้องช่วยทำเด็ดดีกูท่านแม่สาวลูกเลี้ยงชีเอลูปีเดย์วันนี้ท่านน่ะดูดีอ่ะวันนี้ปุ๊บจังอันดูกับเปล่าเลย ฟีฟ่าอีลาสเลียนิกาพิโลเตมิวตาลโตซีเวม่าแมนเดลินาอินทิดาจีเมสันฮันเน่แมนเนม่าอุตุรงกับเมมานายเงยอาจารย์ทอมยามาอาจารย์นามยาทูเทจเจเตนิเดอจวยอาจารย์นาคุยเรื่องสองช่องเนนานีราทาวเนอุยมาเลยเพื่อสิบองเอียพี่มีมุมชีเดอจวยอุบลเนอันยิ่งจำแม่ทิ้งเดอโอชอยันเคเคพี่นิเดอเชนุริโกเปโลสาวยาเปมาโกติชิโลจาวเมโกโกพี่จายามาดูเวจีโบจ้าอันดูกับพี่จ้าเกล้าพี่บาร์เร ทุกอย่างเสียอย่างเจ้าเราต้องเอาเงินเสียอย่างเจ้าเราเพราะเราต้องเอาทุกอย่างเอาทุกอย่างเสียทุกสิ่งเอาผู้ต้องเอาเงินเสียทุกสิ่งเอาผู้ต้องเอาเงินเสียทุกสิ่งทุกคนต้องเอาเงินเสียทุกสิ่งเอาต้องเอาทุกอย่าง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 เสียทุกสิ
ဒီကနေ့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 
ဆလဘီအကျဉ်းသားဦးရေမြားပြတော်လေအကျဉ်းသားအခွင့်အမြဆုံးရှုံးခြင်းမရှိစေရဲ့ဥပဒေလောက်ထုံးလုံးနည်းတဲ့အညီစီစဉ်ဆောင်ရွက်ထားရှိသလိုစားတော့ရေးကျမ်းမာရေးတောက်တုံးရေးရရှိရေးများကိုဆောင်ရွက်ပေးလျက်ရှိရလို့ပို့ကြောင်းအောင်သူကပြောပါရယ်ဒါအပြင်ပညာရေးနဲ့ပတ်သက်ပြီးတော့လေဘို့အကျဉ်းထောင်တုံးကမူလာတဲ့အလဲတဲ့အထက်တဲ့တက္ကသိုလ်ဝန်ထမ်းနဲ့ဝေးတင်တက္ကသိုလ်ပညာရေးများလေးလာတ
န်ဆုံးရန်ဆိုင်ပြီးအတွက်ရခိုင်ပြည်နယ်အစိုးရမှပြည်ထောင်စုအစိုးရကိုတိုက်တွန်းထားကြောင်းအဆိုကိုပြည်နယ်လွှတ်တော်မှဆွေးနွေးဖို့ကန့်ကွက်သူမရှိအတည်ပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအများဆုံးရန်ဆိုင်ပြီးပြည်နယ်အစိုးရမှပြည်ထောင်စုအစိုးရကိုတိုက်တွန်းထားကြောင်းအဆိုကိုဆွေးနွေးဖို့အတွက်ရခိုင်ပြည်နယ်လွှတ်တော်မှကန့်ကွက်သူမရှိအတည်ပြုခဲ့တယ်လို့သိရပါတယ်။အဲ့ဒီဆိုကောဖေဗူလာ14ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ရခိုင်ပြည်နယ်လွှတ်တော်နေပမပုံမှန်အစည်းအဝေးဒုတိယနေ့မှာရသေးတော်မြို့နယ်မှာပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးသန်းနိုင်ကတင်သွင်းခဲ့ရာလွှတ်တော်ကိုယ်စားလှယ်တဦးကထောက်ခံခဲ့ပြီးဆက်လက်ဆွေးနွေးရန်တင်မတင်လွှတ်တော်ရဲ့အဆုံးအဖြတ်ကိုရယူခဲ့ရာလက်ခံဆွေးနွေးဖို့ကန့်ကွက်သူမရှိအတည်ပြုခဲ့တာဖြစ်ပါတယ်။အဓိကတော့ကျွန်တော်တို့စစ်ပွဲဆိုတာကတော့လူကလူတိုင်းကစစ်ပွဲကိုမလိုလားပါဘူးကျွန်တော်တို့အိုကျွန်တော်တယောက်ပြမဟုတ်ပါဘူးကမ္ဘာမှာရှိတဲ့လူတော့အကုန်လုံးကတော့စစ်ဖြစ်တာပေါ့တယောက်မှမလို့ရှိကြပါဘူးဒါပေမဲ့အခုကျွန်တော်တို့ဟိုရခိုင်ပြည်နယ်မှာဖြစ်နေတဲ့စစ်ပွဲတွေကစပွဲဝိုင်းမှာမပြီးသေးဘူးအဖြစ်ရှိမပြီးမပြတ်ဖြစ်ရှိရမယ့်ကိစ္စတွေကိုကျွန်တော်တို့စစ်ပွဲကိုဟိုဖြစ်တဲ့အတွက်ကြောင့်စစ်ပွဲကိုရဆိုင်ဖို့ကျွန်တော်တို့တောက်ဆိုဟိုတိုက်တွန်းရရှိဖြစ်တာပေါ့နော်ဟောရခိုင်ပြည်နယ်မှာကျွန်တော်တို့အခုဇန်နဝါရီပထမပတ်ကနေဖြစ်လာတဲ့တိုက်ပွဲတွေဟာအခုကတစ်မျိုးနေကနေနှစ်မျိုးနေနှစ်မျိုးနေကနေသုံးမျိုးနေဆိုတော့နေနေကစင်းနေစင်းနေနေကပြည့်ပြတ်လာသလိုကျွန်တော်တို့ဟိုစိတ်ပိဒုက္ခစီတွေကလည်းလူဝိကလည်းဒါပေါ်လာတာပေါ့နော်ပြီးတော့ကျွန်တော်တို့မကြမီမာရှလာမှာကျွန်တော်တို့ရဲ့ဟိုရခိုင်ပြည်နယ်ရဲ့တောကောင်းသမီးကောင်းတွေကျွန်တော်တို့ဒီတကယ်အရေးကြီးတဲ့အခြေခံပညာတက်တဲ့ဆောင်ပြီးကိုဖြည့်ဆည်းရတော့မြေအချိန်ခါလေးရောက်လာမယ်လို့နော်အဲ့ဒီမှာသူတို့ရဲ့စိတ်ချမ်းသာသာနဲ့သူတို့ရဲ့အနာဂတ်ကိုပုံဖော်နိုင်အောင်လေးရေရှက်ပါတော့ဗျာပြီးတော့ကျွန်တော်တို့ဟိုစစ်ဖြစ်နေတဲ့နေရာဒီမှာတော်ရီလာရီကစပြဲမာရီကစပေါ်နော်လူမှုစီးပွားဘဝတွေလည်းကျွန်တော်တို့ယူရင်းလာတဲ့အတွက်ကြောင့်စစ်ပွဲဖြစ်နေတဲ့အစားကျွန်တော်တို့စပွဲဝိုင်းပေါ်မှာဒီစီစဉ်နဲ့ဆွေးနွေးစီစဉ်တာပေါ့ချခိုင်ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်တွေတစ်နေ့ထက်တစ်နေ့များပြားလာခဲ့ရာ6000ဝန်းကျင်အထိရှိလာခဲ့ပြီးတိုက်ပွဲဖြစ်ပွားတဲ့နေရာတွေမှာလည်းကျယ်ပြန့်လာခဲ့ကမောင်တော်ဘူတီတောင်ရသေးတောင်ကြောက်တော်ပုံတကျွန်းမြောက်ဦးအမ်းမြုံနယ်တွေမှာလည်းဖြစ်ပွားမှုရှိခဲ့တယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့လူကုန်မှုခံရပြီးစောင်းလျှောက်ရေးကြရာတွေမှာထိန်းသိမ်းခံထားရတဲ့မြန်မာနိုင်ငံသား28ဦးကိုထိုင်းတာဝန်ရှိသူများကမြောက်ရီနယ်စပ်မြို့ကိုပြန်လည်ပို့ဆောင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ထိုင်းနိုင်ငံကိုအလုံသွားချင်းစောကြောင့်လူကုန်ကူးခံရပြီးစောင်းလျှောက်ရေးကြရာတွေမှာတိမ့်တိမ့်ခံထားရတဲ့မြန်မာနိုင်ငံသား28ဦးကိုတော့ထိုင်းတာဝန်ရှိသူတွေကဖေဖော်ဝါရီလ17ရက်နေ့မှာမြရီနယ်စပ်မြို့ကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ထိုင်းနိုင်ငံအတွင်းလူကုန်ကူးခံရတဲ့မြန်မာနိုင်ငံသားများအနက်ထိုင်းနိုင်ငံရဲ့တရားစီရင်ရေးပြီးဆုံးတဲ့အမျိုးသား22ဦးအမျိုးသမီး9ဦးကလေး2ဦးတို့ကိုထိုင်းနိုင်ငံလူမှုဖွံ့ဖြိုးတိုးတက်ရေးနဲ့လူမှုလုံခြုံရေးဝန်ကြီးဌာနမှတာဝန်ရှိသူများကမြရီမြို့သို့လာရောက်ပို့ဆောင်ပေးခဲ့ခြင်းဖြစ်ပါတယ်အခုလိုပြန်လည်ပို့ဆောင်ခဲ့တဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ကြိုဆိုရေးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်ခိုင်စုဝေမြရီခရိုင်မှဒုက္ခခရိုင်အုပ်ချုပ်ရေးမှူးဦးသေးကျော်နဲ့တာဝန်ရှိသူများလူမှုရေးအသင်းအဖွဲ့များကအမှတ်၄ရက်ကွယ်ဒိတ်ထန်အောင်ဖျားလန်းရှိပြန်လည်ကြိုဆိုရေးစခန်းမှာဖေဖော်ဝါရီလ13ရက်ကလက်ခံကြိုဆိုခဲ့ကြပါတယ်ထိုင်းနိုင်ငံအတွင်းလူကုန်ကူးခံရပြီးနောက်ဂေဟာရီမှစောင့်ရှောက်ထားပြီးပြန်လည်လွှဲပြောင်းခြင်းခံရတဲ့မြန်မာနိုင်ငံသားတွေကမွန်ပြည်နယ်မှ14ဦးတနင်္သာရီတိုင်းဒေသကြီးမှ16ဦးရှမ်းပြည်နယ်မှ3ဦးရခိုင်ပြည်နယ်မှ3ဦးကရင်ပြည်နယ်မှ2ဦးတို့ဖြစ်တယ်လို့သိရပါတယ်အဆိုပါနေရပြန်ရောက်လာသူ28ဦးကိုမြရီမြို့ပြန်လည်ကြိုဆိုရေးစခန်းမှာခိတ္တဆောက်ရှောက်ထားပြီးဖေဖော်ဝါရီလ14ရက်နေ့နောက်ပိုင်းကစကသက်ဆိုင်ရာပြည်နယ်တိုင်းဒေသကြီးလူမှုဝန်ထမ်းဦးစီးဌာနအစီအစဉ်နဲ့မိဘအုပ်ထိန်းသူတွေစီပို့ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။အင်္ဂါရသတင်းများကိုဆက်လက်တင်ဆက်ပေးသွားပါမယ်။အီရန်အတွက်တရှိုးလုပ်ပေးမှုနဲ့လေတက်ထောက်လိုက်ရေးအေဂျင်ဟောင်းတို့ကိုအမေရိကန်တရားရေးဌာနဆွဲချက်တင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်တရားရေးဌာနဟာအမေရိကန်လေတက်ထောက်လိုင်းအေဂျင်ဟောင်းတဦးကိုအီရန်နိုင်ငံအတွက်တရှိုးလုပ်ပေးမှုနဲ့ဆွဲချက်တင်ခဲ့လို့သိရပါဗျ
Monica Wadno Miyare Area Mutami Ha, Lopo Kaimpa American Agent Uye, they say a channel to go Puncha Ketalo, do ye Lopo Kaimpa Hanego, Iran Tolang Soundaga, Saiba Taikamuri, Losang Nayale, Kuni Kerelu Tiavare, American Soya Tawin Shiduriga, at the Tonsa Kuni Yue, Monica Wadha, American Leda Ye, Dampian Tolang Tanama, near Doja, Lolo Ketu Pichane, do ye Miki Nangango, the body of my ya, Papian Kera Pitelu Suare. ตุมาฮานทรัมป์ซะตองคุณเนี่ยมาอิหร่านနိုင်ငံကိုဖက်ပြောင်းခိုလုံခဲ့ပြီးအီရန်ဘောအမေရိကန်ရဲ့ထောက်လှမ်းရေးအော်ပရေရှင်းနေနဲ့ပတ်သက်တဲ့အချက်လက်တွေကိုလွှဲပြောင်းပေးခဲ့တယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်လက်ထောက်ရှိနေချုပ်ဖြစ်သူဂျွန်ဒီမတ်စ်ကလည်းအမေရိကန်နိုင်ငံသားတအူဟာကိုယ်နိုင်ငံကိုတစ္ဆာဖောက်ခဲ့တာဟာအမေရိကန်နိုင်ငံအတွက်ဝမ်းနည်းစရာနေ့တစ်နေ့ပါပဲလို့အ
ဒီနေ့ကတော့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 
ဥပဒေအရဆိုမျိုးကိုအီဂျစ်ပါလီမန်မှာစတင်ဆွေးနွေးနေရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။သမ္မတ SEC ကိုနှစ်ထောင်30လေးခုနှစ်အထိအာဏာရရှိနိုင်မယ်တာဝန်ထမ်းဆောင်ခွင့်ရရှိမယ်အခြေခံဥပဒေပြင်ဆင်ချက်ဆွေးနွေးနေပတ်သက်ပြီးဖေဖော်ဝါရီလ17ရက်နေ့ကအီဂျစ်ပါလီမန်မှာစတင်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ အကြံအစည်များအဗရေဖာတာ SEC ကိုထောက်ခံတဲ့လွှတ်တော်အမှန်9ကအဲ့ဒီအစိုးရကိုတင်သွင်းခဲ့တာဖြစ်ပြီးဒီမိုကရေစီလိုလားတဲ့တက်ကြွလှုပ်ရှားသူတွေကတော့ကန့်ကွက်နေပါတယ်။အခြေခံဥပဒေပြင်ဆင်ချက်တွေအရသမ္မတတက်တန်းကိုလင်းနှစ်ကနေရှောင်းနှစ်ထိတိုးသွားမှာဖြစ်ပြီးလက်ရှိကျင်းသုံးနေတဲ့အတိုင်းသမ္မတတက်တန်း20တာဝန်ထမ်းဆောင်ခွင့်ရရှိမှာဖြစ်ကလက်ရှိသမ္မတကသူ့ရဲ့လက်ရှိဒုတိ
online popia jaya, surinet petabi, belong your sana, can you wear machine bargain, palimama, jimmekwe mapibari? Lukun ye poet chugaro de gelu, surigo, deep you game, so ye, tamra, sisiha, narana san nakunima, tamra, the dance be, now that sana is ocho nani melu, so be gangwani jabari. Tabi, edit a surinema, tamrago, lobanguin, poya sebi, sedae, bowing mugu, pumu, chiruasi, met, young lady, bowing nelu let the abari. อิจิสเตราฮ์ตัมราฮ์บารากูพิจารณาเกเรนั่นเราสัตย์เดตโดนลายนี้มูบาร์เรนเอาสักคะแนนตัมราฮ์มูฮัมหมัดมอสิโกพิจารณาเกเรนั่นเราแสดงอนาคตมุมมาดีกันยังไงปาวิงเกอร์อัพเชบารีสลับไปดูแต่ยังไม่แน่ใจจริงๆค่ะเรฟิลิปปินส์เรนเราเมาริอาเรซาอามาคะแนนเป็นลูกหลานในส่วนตรงนี้ของเดนซ์ปิจมารีฟิลิปปินส์เรนเราพิจารณาเมาริอาเรซาฮ์พันธุ์สีแคบีนอตีอัพเชเดฟิวายล่าสัลเลียนิมาโรอามาคะแนนเป็นลูกหลานในส่วนตรงนี้ของเดนซ์ปิจมาร
ဒီသတင်းဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ reply@ceo.pb ဖေဖော်ဝါရီလ19ရက်နေ့မှာအမျိုးသားစုံစမ်းစစ်ဆေးရေးဘျူရိုအေဂျင့်တွေကသူမကိုစိုက်ဘာအသက်ရေးဖြတ်မှုဆွဲချက်နဲ့လာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။ မာရီယာရက်ဆာဟာစီးပွားရေးလုပ်ငန်းရှင်တအူးနဲ့တရားရုံးချုပ်မှတရားသူကြီးဟောင်းတအူးတို့အခြားစံရွယ်ပတ်သက်မှုရှိမှုတွေကိုဖော်ပြခဲ့တဲ့2018ခုနှစ်ကသတင်းတပုတ်ကြောင့်စိုက်ဘာအသက်ရေးဖြတ်မှုနဲ့ဆွဲချက်တင်ခံရတာဖြစ်ပြီး2018ခုနှစ်မှာထိုင်းမဂ္ဂဇင်းကပါဆန်အော့ဖ်ဒါယီယာအဖြစ်သတ်မှတ်ခံခဲ့ရသူဖြစ်ပြီး2018ခုနှစ်မှာရပ်လာကိုပိုရဲမတီထောင်ပြီး CNN အမေရိကန်သတင်းဌာနမှဒေတာဆိုင်ရာဖျူရိုအကြီးအကဲအဖြစ်တာဝန်ယူလောက်ကန်ခဲ့သူဖြစ်ပါတယ်။ရပ်လာဟာအစိုးရကိုပြောင်ပြောင်တင်းတင်းဝေဖန်လေးရှိတဲ့မီဒီယာအနည်းစုတွေကတခုအပါအဝင်ဖြစ်ပြီးတက်ကြွလှုပ်ရှားသူတွေနဲ့ကမ္ဘာတဝန်းကမီဒီယာလွတ်လပ်ခွင့်လှုပ်ရှားရေးအဖွဲ့တွေကတော့ Mrs. Ressa ဖမ်းဆီးခံရတဲ့ကိစ္စကိုရှုတ်ချခဲ့ကြပါတယ်။နောက်ဆုံးအနေနဲ့စင်ဦးမြို့လက်ကောင်မှာရှိတဲ့ဟိုတယ်တစ်ခုမှာမိလာမှုဖြစ်ပွားခဲ့တာကြောင့်လူရန်နဲ့ချီဘေးလွတ်ရာကိုရှေ့ပြောင်းခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စင်ဦးမြို့လက်ကောင်မှာရှိတဲ့ Garden Hotel မှာဖေဖော်ဝါရီလ14ရက်နေ့ကပေါက်ကွဲမိလာမှုဖြစ်ပွားခဲ့တာကြောင့်လူရန်နဲ့ချီထွက်ပြေးတင်းရှောင်ခဲ့ရတယ်လို့သိရပါတယ်။
Karadan Hodeye, Topian Jinaja Aya, a cupsema, take high tena yadu Meshi Kebe, a jam pamune, Tasanje, Meshi Pulule di Avare, Mila Mupia Pinau, Rafe Hode and Dima Shire, Karadan Hodeye, and now Pagani, Migore Luna Rago, Doyare Lule, Drenima Popia Javare, Singapore Ayata Kagway Agency, SCDF so aya, Hode Gani, Peluya, Pianshi Kedu Uyeha, Luda Tankan Shibare, Liasip, Piesi, Guriari, Tare, Akanta Kangani, Milan Kera, Pippi, Ajang Yinguro, Anavaniga, Sisi, Nise, Pippare, Austria, Nanganda, Deuga, Hode, Pienpama, Duyet Nido, Dominilauzi, Chaga, Pagueta, Naku, Jagarelo, AFP, the Rintanago, Piogare, Acham Yamin Dugale, Jelone, Pagueta, Achu, Jagarelo, Suvare. Mila Mupia Bina, Garadan Hodema, Lagone, Nizaya Asa Odre, MRD Station Nimaba, Liasse Mi Piatamu Yai Pipo Kebi, Nabai Hodega Lelo, Jenny Arima, Liasse Mi Pia Kerelu Diavare. Level them, Nakinia would add to it to Sapirava, now say bigger dredges to two bedding Shiba, Mila Shidem Nakinipali.